Simply lines of code, sets of instructions. So, biro tina le kere. Tigero program nga edite amyaji po bare. Program the kugo, kamazo jina mo so yen. The programming language the kurego beti tayo nam luna bao. The program ye, the two ram e bawinje nita. Now, program the bota bawa be domain knowledge de. Now, got the chapa da yen ipide mathematics, physics, engineering, and natural science bata yatuigo ba tina le tabo lo ede. Ruby, Java, Python, Power PHP, Sara, High Level Programming Language, Low Level Programming Language, Biro, Yellow Yare, Lichabo, Nakushire, Koyena Program, the Bodabawa, and the Program Ram, Hardware, Software, Multi Biro, Yichayabare, Ruby, Java, Python, Power PHP, Sara, High Level Programming Language, Biro, Assembly, Machine Code, Lola Programming Language, Munare, Halaba Programming Language, Ka, Dua, User, Human Language, Sendu Biro, Dua, Payara, Lure, Nalea, Lure, Lola Language, Ka, Miado, Di, Binary Code, Dom, Yubi, Yelishire, Programaro, Achiga, Apin, Instruction, Nakupawine, the Input, Output, Arithmetic, Conditional, and Lubin, Subiro, Instruction, Nakupawimare. နောက်တစ်ခုကတော့ဒီဘက်ကင်းဒီဘက်ကင်းဆိုတာဘာလဲဒီဘက်ကင်းဆိုတာကတော့ဒီပရိုဂရမ်မာတွေကသူတို့ရေးထားတဲ့ဆော့စ်ကိုဒ်ကသူတို့လိုချင်တဲ့အောက်ပေးရတလားဆိုတာကိုစစ်ဆေးတဲ့အလုပ်ကိုဒီဘက်ကင်းလို့ခေါ်တယ်အဲ့ဒီဘက်ကင်းလုပ်ရင်းနဲ့မှာပရိုဂရမ်ကကိုလိုချင်တဲ့အောက်ပုတ်မဟုတ်တဲ့အောက်ပုတ်တွေကိုထွက်ပေးတဲ့အခါမျိုးမှာတော့ Python ဆိုတဲ့နာမည်ကတော့ဒီ Monty Python's Flying Circuit လို့ခေါ်တဲ့ဒီ British ဟာသ series တစ်ခုကိုအခြေခံပြီးပေးထားခြင်းဖြစ်တယ်။သူ့ရဲ့ official website ကတော့www.python.org ဆိုပြီးတော့ရှိတယ်။Python နဲ့ပတ်သက်တဲ့ဒီသိလို့သမျှအကုန်လုံးဒီသူ့ရဲ့ official website မှာသွားပြီးတော့လေ့လာလို့ရတယ်။အဲဒီတော့ဒီထွင်သူကတော့ဒီ ပိုင်သွန်ဆိုတဲ့နာမည်ကတော့ဒီ Monty Python's Flying Circuit လို့ခေါ်တဲ့ဒီ British ဟာသ series တစ်ခုကိုအခြေခံပြီးပေးထားခြင်းဖြစ်တယ်။သူ့ရဲ့ official website ကတော့www.python.org ဆိုပြီးတော့ရှိတယ်။ပိုင်သွန်နဲ့ပတ်သက်တဲ့ဒီသိလို့သမျှအကုန်လုံးဒီသူ့ရဲ့ official website မှာသွားပြီးတော့လေ့လာလို့ရတယ်။အဲဒီတော့ဒီထွင်သူကတော့ဒီ Python programming language ဒီတခြား language တွေလိုမျိုး community တစ်ခုကပဲထုတ်လုပ်တာ support ပေးတာမျိုးမဟုတ်ဘဲနဲ့ corporate community တွေက support ပေးနေတဲ့ programming language ဖြစ်ပါတယ်။နောက်ကမ္ဘာ community များစွာကလည်း Python programming language ကိုတွင်တွင်ကျယ်ကျယ်သုံးနေကြတယ်။ဒါပြင် Python programming language ကရေးရတာလွယ်တယ်။နောက်လေ့လာရတာလွယ်ကူတယ်။သူကopen source ဖြစ်တဲ့free download အများကြီးရတယ်။နောက်တစ်ခုက general purpose programming language တစ်ခုဖြစ်တယ်။ဒီလိုချက်တစ်ခုနဲ့
Python programming language ရဲ့ကောင်းမွန်တဲ့ဝိသေသလက္ခဏာတွေကိုပြန်ပြီးအပြည့်ချုပ်ပြရင်တော့ဒီအချက်၈ချက်ရှိတယ်။ဒါတွေကြောင့်ပဲကျောင်းသားကျောင်းသူတွေအနေနဲ့ Python programming language ကိုလေ့လာတဲ့နယ်လို့တိုက်တွန်းလိုပါတယ်။ဟော Python ကိုရေးရမယ်ဆိုရင်တော့ပထမဆုံးအနေနဲ့ Python ကို install လုပ်ဖို့လိုမယ်။သိထားတဲ့နာကတော့ Python programming language ဒီ cross platform programming language ဖြစ်တယ်။ဟော platform ဆိုတာကတော့ကိုရေးတဲ့ code က execute လုပ်တဲ့ environment ကို platform လို့ခေါ်တယ်။အဲ့ဒီမှာ hardware နဲ့ software ဆိုပြီးနှစ်ပိုင်းပါမယ်။ cross platform ဆိုတာကတော့ program တစ်ခုကဘယ် hardware ပဲဖြစ်ဖြစ်ဘယ် software ပဲဖြစ်ဖြစ် run နိုင်တယ်ဆိုရင်သူ့ကို cross platform လို့ခေါ်တယ်။အဲ့တော့ Python program ကိုကိုက Linux မှာ Windows မှာစသည်ဖြင့်တိုက်တဲ့နေရာ run လို့ရတယ်။နောက် microprocessor architecture မှာတွင်ဖြစ်ဖြစ် run architecture ပဲ architecture ပေါ်မှာမဆို run လို့ရတာဖြစ်တဲ့အတွက်သူ့ကို cross platform programming language လို့ခေါ်တယ်။ဟော python ကို install လုပ်တော့မယ်ဆိုရင်တော့သူ့ရဲ့ official website ဖြစ်တဲ့ python.org ကနေသွားပြီးတော့ download လုပ်ရမယ်။ download လုပ်ပြီးလို့ install လုပ်လိုက်တဲ့အခါမှာ python မှာ ide တကူတွဲပြီးတော့ပါတယ်။အဲ့ဒီ ide ကတစဉ်ကိုကကိုရေးချင်တဲ့ program ကိုစပြီးတော့ရေးလို့ရမယ်။ဟော install လုပ်တဲ့အခါမှာတော့ဒီ video lecture တွေမှာ python 3 version attack ကိုတုံးသွားမှာဖြစ်တယ်။ဟော install လုပ်တဲ့အခါ installer ပေါ်လာတဲ့အခါမှာတော့ဒီနေရာမှာသူ့ရဲ့ plan ကြောင်းလေးကို add လုပ်ပေးဖို့တတိထားဖို့လိုပါလိမ့်မယ်။ဆောဆောကပြောခဲ့တယ် Python ကို install လုပ်ရင် IDE လေးတစ်ခုပါတယ်လို့ပြောတယ်အဲ့ဒီ IDE ကိုမသုံးချင်ရင်တော့ test editor ကိုထပ်ပြီးတော့ install လုပ်လို့ရတယ်အဲ့တော့ test editor ကဘာလုပ်ပေးတယ်လဲဆိုတော့ programmer တွေကို program ရေးတဲ့အခါမှာပို့ပြီးတော့လင်းလင်းမြန်မြန်လွယ်လွယ်ကူကူရေးဖို့အတွက် supporting ပေးထားတယ်ပြီး test editor တွေဘာတွေ support ပေးတယ်လဲဆိုတော့ easy to use နဲ့ easy to navigate ဥပမာကိုက program ရဲ့အောက်ဆုံးကိုသွားခြင်းနဲ့အလဲကိုသွားခြင်းနဲ့စသည်ဖြင့်အဲ့လိုသွားဖို့ဆိုရင်သူ့မှာ shortcut လေးတွေရှိတယ်။နောက်တစ်ခုက program ထဲမှာဘယ်ဟာက syntax လဲ၊ဘယ်ဟာက keyword လဲ၊ဘယ်ဟာ string လဲစသဖြင့် color လေးတွေပေးထားတယ်။နောက်တစ်ခုကတော့ဒီ wire တွေကဒီ text editor တွေက unicode ကို support ပေးတယ်။အဲ့ကြောင့်မို့ကိုက local တွေ domain language တွေနဲ့ local language တွေရေးလို့ရတယ်။ဥပမာအဖြစ်မြန်မာစာနဲ့စာပေါ်ခြင်းလားစသဖြင့် text editor တွေကရေးခွင့်ပေးထားတယ်။နောက်တစ်ခုက customizable appearance ကိုယ့်ရဲ့ program editor ကိုကိုက font size ကြီးကြီးနဲ့ပေါ်ခြင်းနဲ့ထားပါတော့ကိုကမျက်စိအားမကောင်းတဲ့သူဆိုရင်ဒီ background ကပို့ပြီးတော့မိန်အောင်အမဲနဲ့စာအဖြူနဲ့စသဖြင့် appearance ကိုကိုကကြိုက်တယ်လို့ပြောင်းလို့ရတယ်။ဟော test editor နဲ့ IDE နဲ့တော့မတူဘူး IDE က test editor နဲ့ပိုတဲ့ features တွေကို support ပေးတယ်အဲ့တော့ဘယ် IDE ကိုရွေးမလဲဆိုတာလည်းပဲဒီအချက်တွေ IDE ရဲ့ features 3ချက်ပေါ်အခြေခံပြီးရွေးလို့ရှိတယ်ကိုယ့်ရဲ့ professional ကဘာလဲကိုက web development အတွက်လား data science အတွက်လား security အတွက်လားစသည်ဖြင့် networking အတွက်လားအဲ့တော့ multi view ရွေးသလို pricing အနေနဲ့ကိုက free ရတဲ့ ID ကိုသုံးချင်တာလားဒါမှမဟုတ် license version ကိုသုံးချင်တာလားနောက်တစ်ချက်ကတော့ platform ကိုက mobile ပေါ်မှာရေးမှာလား window ပေါ်မှာလား linux ပေါ်မှာလားနောက်က mac operating system တွေပေါ်မှာလားစသည်ဖြင့် ID တွေကိုရွေးလို့ရပါတယ်ဟုတ် python က version အခုလက်ရှိမှာတော့ version 3 attack ကိုရောက်နေပြီအဲ့တော့ဒီ lecture တွေမှာလည်း python version 3 ကိုပဲသုံးသွားမယ်ဒါပေမဲ့ python version 2နဲ့ 3 က compatible ဖြစ်တာဖြစ်တဲ့အတွက်ကိုက internet ပေါ်မှာ2နဲ့ရေးထားတဲ့ source code တွေကိုတွေ့ရင်လည်းပဲ3အနေနဲ့ကိုကပြောင်းပြီးရေးလို့ရတယ်လို့3ကိုလည်းပဲ2နဲ့ပြောင်းပြီးတော့ရေးလို့ရတယ် compatible ဖြစ်တယ်အဲ့တော့ python ဒီ high level interpreted language လို့ပြောခဲ့တယ်ဒါ interpreter ဒီ translator အမျိုးအစားပဲဖြစ်တယ် translator 2မျိုးရှိတယ် compiler နဲ့ interpreter compiler ဆိုတာကတော့ဒီ program ကို computer နားလည်စေဖို့တက် translate လုပ်တဲ့အခါမှာ program တစ်ခုလုံးကို translate လုပ်ပြီးတော့မှဒီ run တာမျိုးကို compiler လို့ခေါ်တယ် interpreter ကတော့သူက program ရဲ့ line by line ကို translate လုပ်ပြီးမှ run တယ်အဲ့ compiler နဲ့ interpreter မှာ compiler ဒီ preparation time ယူပြီးတော့ run time ညံတယ် interpreter ကတော့ preparation time မယူဘူးဒါပေမဲ့ slowly run တယ်ပေါ့နော် run time ကြာတယ်လို့ပြောလို့ရတယ်အဲ့တော့ဒီနေ့တော့ဒီ python programming language နဲ့ပတ်သက်တဲ့အခြေခံအကြောင်းအရာသဘောတရားတွေကိုရှင်းပြပေးသွားတာဖြစ်တယ်ဆက်ပြီးတော့ python programming language နဲ့ပတ်သက်တဲ့ data types နဲ့ variable အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်